ကုသိုလ်ဆိုတဲ့ပုံစံချင်းတော့တူတယ်ဒါနတူတာချင်းတူတယ်သို့တော့ကုသိုလ်မြည်ရသေးလားမရတော့ကုသိုလ်မြည်မရတော့ဘယ်နဲ့ပြုလုပ်ခါများကရိယာသူတို့ကဘာဖြစ်လို့ကုသိုလ်မြည်ရလဲကုသိုလ်တွေကိုသူတို့ဘာလို့ဂယုမစိုက်တယ်လဲဆိုရင်ပုဂ္ဂိုလ်ကလောကုတ္တရာပုဂ္ဂိုလ်ဒါနတိတာကုသိုလ်ကကာမဝဆရာကုသိုလ်အဆင့်กว่าဘာกว่าလဲအဆင့်กว่าကာမောသရကုသိုလ်သရကာမဘုံသားတွေလူချင်းနှစ်သက်မှုဥစည်းပြီးတော့ပြုလုပ်နေတဲ့ပုံကိုယ်တွေရဲ့အလုပ်လူချင်းနှစ်သက်မှုဥစည်းပြီးတော့ပြုလုပ်နေတဲ့ကာမဘုံမှာရှင်လည်းကျက်စားပြီးတော့များသောအားဖြင့်ဖြစ်ပေါ်နေတဲ့သဘောတရားသူတို့ကအဲ့ဒီထဲမှာစိတ်ရင်းမပါဒီလိုပြုလုပ်နေတဲ့အချက်ဂယုလည်းမဆိုင်ဂယုမဆိုင်ပုံကိုပဋ္ဌာန်းအဓိပတိပါဠိတော်မှာပြထားတယ်အဓိပတိဆိုတာမြန်မာလိုပြောရင်ဂယုစိုက်ချင်းလေးလေးနဲ့နဲ့ပြုလုပ်တာဂယုစိုက်ဂယုစိုက်တယ်ဆိုတာလေးလေးနဲ့နဲ့ပြုလုပ်တာလေးလေးနဲ့နဲ့ပြုလုပ်တာကိုပါဠိလိုပြောရင်အဓိပတိအဲ့ဒီအဓိပတိဓမ္မယဟန္တာပုဂ္ဂိုလ်များဂယုစိုက်တဲ့အချက်တစ်ချက်နဲ့ချက်ပဲပါပါလားယဟန္တာပုဂ္ဂိုလ်တွေဘာကိုဂယုစိုက်တယ်လဲယဟန္တာပုဂ္ဂိုလ်ရဲ့မဟာကရိယာညာနာဝိပယုတ်စိတ်ပြီးလောကီကိုအာယုံပြုတယ်လောကီဆိုတာကအခုရှိရှိသမျှရုပ်ဝတ္ထုပိုင်းဆိုင်ရာတွေစိတ်တွေပေါ့လောကီစိတ်အဲ့ဒါတွေကိုအာယုံပြုတယ်ဒါပေမဲ့ရှိလို့တာအာယုံပြုတာတွေ့လို့တာကြည်တာကြားလို့တာနားထောင်တာဂယုမစိုက်မဟာကရိယာညာနာဝိပယုတ်စိတ်ဉာဏ်နာပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာဖြစ်ခဲ့ရင်အလောဘဆိုတဲ့မလိုချင်မှုတွေရှိတယ်အဒေါသဆိုတဲ့မေတ္တာတွေပေါ်တယ်အဲ့လိုမလိုချင်မှုနဲ့မေတ္တာဖြစ်နေပေမဲ့သူတို့ကဘာမှဂယုမစိုက်ပုဂ္ဂိုလ်ကမြင့်နေတယ်တရားကနှိပ်လောကီတရားတွေကနှိပ်နှိပ်နေတဲ့အတွက်သူတို့ရဲ့အခြေအနေကဂယုဒီနှိပ်နေတဲ့တရားတွေကိုဂယုတစိုက်နဲ့ပြုလုပ်เสียအကြောင်းမရှိဘူးဒါကမာဂရိယာညာနာတံပြုတ်ညာနာဝိပယုတ်ဉာဏ်မပါတဲ့ဉာဏ်မထည့်ထားတဲ့ယဟန္တာပုဂ္ဂိုလ်တို့ရဲ့စိတ်ဉာဏ်ထည့်ထားတဲ့ယဟန္တာပုဂ္ဂိုလ်တို့ရဲ့စိတ်မှာလည်းပဲအတိဉာဏ်ထည့်ပြီးတော့သူတို့နေတဲ့အခါမှာအတိဉာဏ်ပါတဲ့အခါမှာယဟန္တာပုဂ္ဂိုလ်တွေတတိနဲ့ဉာဏ်နဲ့ရှင်ပြီးနေတဲ့အခါမှာဘယ်တရားတွေကိုဂယုစိုက်တယ်လဲဆိုတော့သူတို့ရရှိထားတဲ့ကုသိုလ်တွေကအမြင့်ဆုံးဖြစ်တဲ့အရတမဲ့ကုသိုလ်ပြန်ပြီးတော့စဉ်းစားမိရင်တခါတည်းရန်ဂယုစိုက်အမြဲတမ်းတော့မဟုတ်ဘူးပါဠိအနေနဲ့နည်းနည်းတည်းတည်းရအောင်ပြုတ်ပြမယ်အရဟမေဂံဂရုံကတ္တဝါအရဟမေဂံဝုထိတ္တဝါအရဟမေဂဝုထိတ္တဝါမေဂံဂရုံကတ္တဝါပစ္စဝတ္ထတိအရဟယဟနာပုဂ္ဂိုလ်သည်မေဂာအရတမေမဝုထိတ္တဝါထမြောက်ပြီးတော့အရတမေရပြီးတော့မေဂံသူရခဲ့တဲ့အရတမေကိုဂရုံကတ္တဝါလေးလေးစားစားဂယုတစိုက်ပစ္စဝတ္ထတိဆင်ခြင်းအမြဲတမ်းမဟုတ်ဘူးပစ္စဝတ္ထတိစဉ်းစား၏အမြဲတမ်းစဉ်းစားတာမဟုတ်တခါတည်းရန်ဂယုစိုက်တယ်တခါတည်းရန်ဘာတိဘာသာပဲသူဂယုစိုက်တဲ့ကုသိုလ်ဟာအရတမေကုသိုလ်သူနဲ့ဒန်းသူရင်မောင်တန်းနိုင်တဲ့ကုသိုလ်တစ်ခုပဲရှိဒါနသီလစရာအရတမေကုသိုလ်မဟုတ်ဘူးဒါကြောင့်မလို့ယဟနာပုဂ္ဂိုလ်တွေဒီဒါနတိလဆိုတဲ့ဝိပဿနာဘာဝနာဆိုတဲ့ကောင်းမှုကုသိုလ်တွေကိုအယူမဆိုင်ပါဘူးစိတ်ထဲမှာမပေါ်ဘူးလားဆိုတော့ပေါ်တယ်ဒါနာမှုပေါ်တယ်တိလမှုပေါ်တယ်ဘာဝနာမှုပေါ်တယ်ပေါ်ပေမဲ့အရေးတကြီးနဲ့မပြုတ်လို့လုံယုံလုံစင်တိုင်းနဲ့လုံပါဇာပါလို့ပြောတယ်ပြောစရာရှိလို့ပြောတယ်ဆိုတဲ့အခြေအနေမျိုးတော့ပဲလို့အဲ့ဒါကိုအဓိပတိပါဠိတော်ကပြနောက်တစ်ခါယဟနာပုဂ္ဂိုလ်ဤနောက်ထပ်ဘာတစ်ခုဂယုစိုက်တယ်လဲဆိုတော့နိဗ္ဗာန်ကိုဂယုစိုက်နိဗ္ဗာန်ကိုဂယုစိုက်ကြတော့မှမဟာကရိယာညာနာသံပယုတ်စိတ်နဲ့ဂယုစိုက်တဲ့အခါမှာတခါတည်းရန်တော့နိဗ္ဗာန်ကိုလေးလေးနက်နက်ဂယုစိုက်တခါတည်းရန်နိဗ္ဗာန်ကိုအာယုံကြည့်ုံညပဲဂယုမစိုက်ဘဲနဲ့ပြုတဲ့အခါလည်းရှိလေးလေးနဲ့နဲ့အာယုံပြုပြီးတော့ဂယုစိုက်တာလည်းရှိတယ်။လေးလေးနဲ့နဲ့မဟုတ်ဘဲနဲ့သာမန်သွားရိုးသွားခြင်းလာရိုးလာခြင်းအနေနဲ့နိဗ္ဗာန်ကိုအာယုံပြုတာလည်းရှိ။ဒီတော့ယဟန္တာဂယုစိုက်နိုင်တဲ့သဘောတရားယဟန္တာပုဂ္ဂိုလ်ကြီးတို့ရဲ့ဂယုစိုက်တဲ့အခြေအနေ
အာယုံပြုတဲ့ကယူဆိုင်ခြင်းကိုခံရတဲ့တရားဟာနှစ်ခုတည်းရှိအရတမဲ့နိဗ္ဗာန်အဲတခုကြံနေတဲ့အရတဖို့ပေါ့အရတဖို့ဆိုတာသူတို့ရရှိထားတဲ့မဲ့ရဲ့အကျိုးအရတမဲ့ရဲ့အကျိုးဖြစ်သောအရတဖို့ငြိမ်းချမ်းစွာနေထိုင်ခြင်းပဲတမပဖလတမပအရတဖလတမပနိဗ္ဗာန်ကိုအာယုံပြုပြီးငြိမ်းချမ်းညံ့ညံ့နေထိုင်ခြင်းအဲ့ဒါကိုလည်းပဲသူကဂယုဆိုင်ဉာဏ်သာပုဂ္ဂိုလ်ဂယုဆိုင်တာ၃ခုပဲရှိတယ်။ဒါနဲ့ပါလဲဆိုရင်အရတမဲ့ကအရတဖို့ရဲ့နိဗ္ဗာန်ဒါတော့မှအမြဲတမ်းကြိစိုက်တာတော့မဟုတ်ဘူး။မဟာကရိယာဉာဏ်ညာနာသံတယုတ်ဉာဏ်ရှင်ပြီးတော့ပြုကာမြမတ်တာဉာဏ်ရှင်တဲ့အခိုက်တံမှာကြိစိုက်တယ်။ဉာဏ်မရှင်တဲ့အခိုက်တံမှာဉာဏ်မရှင်တဲ့အခိုက်တံမဟုတ်ဉာဏ်ရှင်တဲ့အခိုက်တံမှာတော့မှတခါတည်းရမဲ့ကြိစိုက်။ဒါဦးဇင်းတို့စာပေမှာအတိအကျတတ်မှတ်ပေးထားတာရှိ။မြန်မာလိုပြောရရင်အလေးမြတ်ပြုတတ်သောမဟာကုမဟာကရိယာညာနာတံပြုတ်စိတ်လေးခုအားကျေစုပြုသောဖြစ်ပေါ်စေသောအလေးမြတ်ပြုအပ်သောအရတမစိတ်အရတဖို့စိတ်နိဗ္ဗာန်ဆိုပြီးတော့အဲ့ဒါလိုအတိအကျရှိပါတယ်အတိအကျတတ်မှတ်ပြထားတာရှိအလေးမြတ်ပြုတတ်သောဆိုတာဂယုဆိုင်တာဘယ်ပုဂ္ဂိုလ်ဝဂယုဆိုင်လဲဆိုရင်စိတ်အားဖြင့်မဟာကရိယာညာနာတံပြုတ်စိတ်ပုဂ္ဂိုလ်ရေးရပြောရင်ယန္နာပုဂ္ဂိုလ်ဘာတွေကိုဂယုဆိုင်လဲဆိုတော့အရတမဲ့ဆိုတဲ့စိတ်ကအရတဖို့ဆိုတဲ့စိတ်ကနိဗ္ဗာန်ရဲ့ဘယ်နှမျိုးလဲ၃မျိုးအဲ့ဒါကိုပဲဂယုဆိုင်ဂယုဆိုင်တာတော့မှဧကံမဟုတ်ဘူးအမြဲတမ်းမဟုတ်ဘူးတခါတည်းရန်အဲ့ဒီအရတမဲ့အရတဖို့နိဗ္ဗာန်ကိုတော့သူတို့ဂယုမဆိုင်ကြအာယုံမပြုတ်လာဆိုတော့သူတို့အာယုံလည်းပေါ်တယ်လေးလေးနဲ့နဲ့မထားဘူးဒါပေမဲ့သူတို့မှရရှိထားတဲ့အရတဖို့စိတ်အရတဖို့စိတ်နဲ့ဖလားတမပဝင်စားပြီးနိဗ္ဗာန်ကိုအာရုံပြုတဲ့အခါကျရင်တော့အမြဲတမ်းတည်တည်ငြိမ်ငြိမ်လေးလေးနဲ့နဲ့နဲ့ဂယုဆိုင်။ရဟန္တာပုဂ္ဂိုလ်တွေဆုံးကနေကြွနေခင်ပဲဆုံးဖုံးပေးပြီးတဲ့အခါမှာဖလားတမပဝင်စား။အဲ့ဒီဝင်စားတဲ့ပုံဒီရဟန္တာပုဂ္ဂိုလ်ဝင်စားတဲ့ပုံမလို့အရတဖို့အဲ့ဒီအရတဖို့ဒီပဲအာရုံပြုတဲ့နိဗ္ဗာန်အာရုံပြု။အဲ့ဒီအခါမျိုးမှာတော့နိဗ္ဗာန်ကိုအကြီးအကျယ်ဂယုတစိုက်နဲ့လေးလေးစားစားအာရုံပြုကြပါလား။ခရီးသွားဟန်လွယ်ပြုတ်သွားတဲ့နိဗ္ဗာန်အာယုံကြတော့မဟာကရိယာပြုတ်ကာမြပဲ။တွားရင်လည်းလည်းပဲပြိုကနေပြက်ကနေအဲ့ဒါလိုအာယုံပြုတ်သွားတာရှိတယ်။အဲ့ဒါလိုပြုတ်သွားတဲ့အချက်ကိုတော့ဒါတာမန်လို့ပြောလို့ရတယ်။ဂယုတစိုက်နဲ့ပြုတ်တာမဟုတ်ဘူးဆိုတာ။အဲဒီတော့ယန္နာပုဂ္ဂိုလ်တွေရဲ့အရေးအတွေးဟာဘာလို့ပဲဂယုစိုက်လဲ။အရတမဲ့အရတဖို့နိဗ္ဗာန်။ကျန်တဲ့ကုသိုလ်တွေပါလားမပါဘူး။ဒါနဆိုတဲ့ကာမောသရကုသိုလ်တွေသူတို့အာယုံနဲ့ပေါ်တယ်ဂယုဒီတိကမှတ်တာနော်အရေးကြီးတယ်မိမိတို့ကြတော့ကုသိုလ်ကောင်းမှုကိုတအားအလေးနဲ့ထားဘလားမထားဘူးလားထားအလေးထားတယ်ဂယုဆိုင်ဒါပေမဲ့အားလည်းပဲဟာဉာဏ်မပါတဲ့အခါလည်းပဲမိမိတို့ကုသိုလ်ကောင်းမှုကိုဂယုမဆိုင်ပါဘူးဟောဒီဘောဆာလောက်တာတွေရှိဟောဒီဘောဆာလောက်ရင်ဉာဏ်မပါဘဲနဲ့လောက်တာအဲဂယုတစိုက်နဲ့အတိညာရင်ဉာဏ်ပါပြီးတော့ပြုတ်လောက်တာမိမိတို့ပြုတ်လောက်ချက်မှာတော့ကုသိုလ်ကောင်းမှုကိုပြုတ်လောက်တဲ့အနေမှာလည်းပဲဆွဲထားတယ်ကောင်းတဲ့ကုသိုလ်ပဲကောင်းတဲ့ကောင်းမှုပဲဆိုပြီးတော့အင်တိုက်အားတိုက်ပြုတ်လောက်ကြရရှိလာမဲ့အကျိုးကိုလည်းပဲလိုချင်ကြဒါမိမိတို့ရဲ့ဖြစ်ပုံယန္တာပုဂ္ဂိုလ်တွေကြတော့ပြုတ်လောက်ချက်မှာလည်းပဲအရေးကြီးဒီဒီတစ်ဆိုင်ပြုတ်လောက်လားမလုပ်လုံးတဲ့လုံးတိုက်တဲ့ဝတ္တရားရှိလို့ခုနပြောခဲ့တဲ့စကားရမျက်စိပါလို့ကြည့်တာပဲရှိလေးလေးနက်နက်ကြည့်တာမရှိပါဇတ်ပါလို့တရားဟောလိုက်တာပဲရှိတယ်အဲ့ဒီတရားကိုတခါတည်းဒီတရားဟောခြင်းဖြင့်ကုသိုလ်ကောင်းမှုကြီးဖြစ်ပါတယ်ဆိုပြီးတော့အဲ့ဒီကောင်းမှုကြောင့်ကောင်းကျိုးတွေရပါတယ်ဆိုပြီးလေးလေးနက်နက်လောက်တာမဟုတ်ဘူးဟောတဲ့ဟောတိုက်ပြောတဲ့ပြောတိုက်တဲ့အခြေအနေရှိတယ်ပါဇတ်ကလည်းပါတယ်ဒါကြောင့်မလို့လုံးသိမ့်လုံးထိုက်တဲ့အခြေအနေမှာမလို့ပြုတ်လုလိုက်တယ်ပြုတ်လုပြီးသွားရင်ပြီးရောနောက်ဘာမှမပါတော့ဘူးဆိုတာအဲ့ဒါယဟန္တာရဲ့ပြုတ်လုချက်ဘာကူမှမသိမ့်ပိုက်ဘူးဘာကူမှမမျော်ဘူးအဲ့ဒီသဘောတရားကိုမှတ်ထားဘာကူမှမသိမ့်ပိုက်ဘူးဘာကူမှမမျော်ဘူးမသိမ့်ပိုက်မမျော်ဘူးတဲ့အတွက်အဲ့ဒီပုံမှာအစွဲလန်းနေလည်းမရှိဘူးအစွဲလန်းနေမရှိဘူးမသိမ့်ပိုက်မမျော်ဘူးတဲ့အတွက်ဘာမှပြန်မရတော့ဒါသဘောပေါက်ဆိုဥပမာလေးတစ်ခုပြောပြဥပမာတစ်ခုဆိုတော့ဒီမှာလာတဲ့သူတွေရှိပါတယ်အခုသင်္นานတက်တဲ့ပုံစံတွေဘယ်သူကတော့ဘယ်ဝါပဲဘာပဲညာပဲ
ဥပမာပဲဆိုကြပါတော့ဒီမှာရှင်သာမဏေတောင်မှာအာကျိုးတော်ကောင်းတွေရှိတယ်ဥက္ကဋ္ဌတွေတွင်ရင်မှုတွေသူတို့ကလာပြောကြလိမ့်မယ်ဥစဉ်ဝဥစဉ်ဒါကတော့ကျိုးတော်ကောင်းတွေတွင်ရင်မှုပဲအဲ့ဒါလို့ပြောပေမဲ့ဥစဉ်ကမမှတ်ထားဘူးဂယုမဆိုင်နောင်တွေ့လည်းပဲသူတို့ဘာမှမသိဘူးဆိုရင်နောက်ကအကျိုးပါလာပြရာရှိတယ်ဘာမှမလာသူတို့လည်းကိုဂယုမဆိုင်သူတို့ကလည်းကိုဂယုဆိုင်မှာမဟုတ်အဲ့တော့ကိုလုံးတရားရှိတဲ့အလုပ်သင်တန်းလုပ်တဲ့ဒင်းနံအောင်မြင်လားမအောင်မြင်လားဆိုတော့အောင်မြင်တယ်ပြီးသွားပြီကျန်တာဘာပါသေးလဲဘာမှပါဒီမှာလာတဲ့ဒီတိုင်းတော့အကုန်လုံးအဲ့ဒီတိုင်းသဘောထားတယ်ဘယ်သူမှမမှတ်ထားဘူးဘယ်သူပါဖြစ်နေဖြစ်နေမှတ်ထားရင်အစွဲတွေလာတော့မယ်သိမ့်ပိုက်လာတော့မယ်နောက်တကဆက်သွယ်ရအောင်မယ်တယ်လီဖုန်းဆက်ရအောင်မယ်ဘာကိစ္စရှိတယ်ညာကိစ္စရှိတယ်ပြောရအောင်မယ်ရှည်မလားမရှည်ဘူးလားရှည်တယ်အခုဒီမှာလာတယ်ဦးစင်းတို့ပြောကြရရှိတာပြောတယ်ပြီးရင်ပြန်သွားတယ်ဘသူ့ဟိုမှလည်းမမှတ်တာဘူးဘာလူလူမလူလူလူဒီကမကြီးကတော့ဘာလူတယ်လေမှတ်တာပြီးရင်နောက်တခါလူများလူအောင်မလားဆိုတာလာလိုက်အောင်ပဲအဲ့တော့ရှည်သလားမရှည်ဘူးလားများများလူတဲ့လူဆိုရင်ဘုန်းကြီးကများများမှတ်မိတယ်မှတ်မိတဲ့အခါကျတော့အဲဒါတော့လူနိုင်ကောင်းပါရဲ့ဆိုပြီးနောက်လိုအပ်လာတဲ့အခါကျတော့ပြောတော့မယ်ရှည်သလားမရှည်ဘူးလားမျှော်တယ်ခေါ်တယ်အဲ့ဒါအဲ့တော့အဲ့လိုမှမဟုတ်ပဲနဲ့ဘာမှမမှတ်တာဘူးမသိမ့်ပိုက်ဘူးမစွဲထားဘူးဆိုရင်နောင်ပြန်တွေ့လည်းပဲဒီပုံစံအတိုင်းပဲနောက်တခါပြန်တွေ့လည်းပဲဒီလူဟာအစ်စ်တွေ့ရတယ်လို့ပဲအဲ့ဒါပြုကာများမတ်တာဆိုတဲ့သဘောတရားအဲ့လိုဖြစ်အောင်ကြိုးစားအဲ့လိုဆိုရင်ရှည်ပါတော့မလားမရှည်တော့အခုမိမိတို့ကြတော့အဲ့ဒါမျိုးမဟုတ်ဘူးကြွားတော့ဦးဇင်းတို့ပြောဦးဇင်းတို့ကိုမှတ်ထားမယ်တခြားပုဂ္ဂိုလ်ပြောရင်တခြားမှတ်ထားမယ်ကိုယ်ပေါ်ကောင်းတဲ့ပုဂ္ဂိုလ်ကိုကောင်းသလိုမှတ်တယ်မကောင်းတဲ့ပုဂ္ဂိုလ်ကိုမကောင်းသလိုမှတ်ထားတယ်မကောင်းတဲ့ပုဂ္ဂိုလ်ကိုမကောင်းသလိုမှတ်တော့အကုသို့ခေါ်တာပေါ့ကောင်းတဲ့ပုဂ္ဂိုလ်ကိုကောင်းတဲ့စိတ်နဲ့မှတ်တော့ကုသို့အဲ့ဒီကုသို့ဟာလည်းပဲမှတ်ထားတဲ့အတွက်ကြောင့်စွဲထားတဲ့အတွက်ကြောင့်နောက်တစ်ခါကြရင်တို့အဲကျုံတဲ့အခါကျတော့ဗာကိစ္စညာကိစ္စဆိုတာစကားကရှည်လာရောရှည်သလားမရှည်ဘူးလားရှည်ဒါဥပမာပြောပြတာပါဦးဇင်းတို့လိပ်စာတွေလည်းမမှတ်တော့ဘူးတယ်လီဖုန်းနံပါတ်တွေလည်းမမှတ်ဘူးပေးနေတာပဲဘသူကပေးဦးဇင်းတို့လိပ်စာလည်းတောင်းနေကြတာတောင်းတော့ရေးထားတော့ပြောလိုက်တာနော်ခဏခဏလာတယ်တချို့အဲ့ဒီလိုလိပ်စာကတ်ကလေးတွေလောက်တာတကယ်စဉ်းစားကြည့်ရင်အဲ့ဒါဟာပြုတ်တာများမှတ်တာမဟုတ်ဘူးလမ်းချိတ်လိုက်တာဆွဲဆန့်လိုက်တာရှည်တော့နောက်ကျတော့ပြောအောင်မယ်ဆိုအောင်မယ်အခုလိုရင်းကတင်တန်းလို့တင်တန်းကိစ္စပြီးပြီကိုပြောတယ်ပြောတဲ့အတိယူတယ်ယူပြီးသွားရင်သွားကြပြီတော့ကိုလန်ကိုဒီတိုင်းပဲကြင့်ကြံပြီးကိုလည်းလွတ်အောင်လာနေလိုက်ပြီးချိန်နေရင်ဆုံးပါမလားမဆုံးဘူးပြုတ်ကံများမတ်တာမဟုတ်တော့ဘူးလို့ခေါ်တယ်ပြုတ်ကံများမတ်တာမဟုတ်ဘဲနဲ့ဟာတငွေတနွယ်ငင်းတစင်ပါဆိုတောက်လျှောက်တပီအရှိဟောဒီစင်းတို့ဟိုမှာတဘာကြီးမှာတင်တဲ့နေတော့များများလောက်ပါတယ်ခုနှစ်နှစ်ရှစ်နှစ်ရှိနေပြီအဲ့ဒီအပုဂ္ဂိုလ်တွေနာမည်တိတဲ့ပုဂ္ဂိုလ်ရှိတယ်လို့မတိတဲ့ပုဂ္ဂိုလ်ရှိတယ်မျက်မှန်ရင်တမ်းမိနေတာကြာပြီတွေ့နေတာကြာလာပြီ၄၅ချက်နဲ့ခုနှစ်သူတို့နာမည်မေးကြည့်မတိပါဘူးသိရလဲအကြောင်းရှိလားမရှိမတိတဲ့အခါကျတော့ကိစ္စအေးသလားမေးဘူးလားအေးတယ်တကယ်လို့အဲ့ဒီကိုတိတဲ့ပုဂ္ဂိုလ်ကရင်းရင်းမြီးမြီးဆက်ဆံထားမယ်ချိန်ထားမယ်တွေ့ထားမယ်တိမ့်ပိုက်ထားမယ်ဆိုရင်သူမတော်တဆယောဂဖြစ်ရင်တရင်သွားမေးရအောင်မယ်ဝယ်လုံးနှိမ့်စရောက်လို့ပြင်ရင်ကြွအောင်မယ်အဲ့ဒါဆိုပြီးဖြစ်တယ်ဟုတ်လားအဲ့တော့အခုတော့သူ့အတူဘာဖြစ်ဖြစ်ကိုလည်းသွားကြရလို့သေးတာမလို့တော့ရှည်သလားဆိုရင်မရှည်တော့ဆုံးသွင်းမှုမှာတော့တဦးနဲ့တူတွေ့တဲ့နေရာမှာတော့အခုပြောခဲ့တဲ့အတိုင်းပဲကိုပြောချင်တဲ့တရားတွေပြောလိုက်တယ်သူသိသွားတယ်ကိစ္စပြီးသလားမပြီးလားပြီးတယ်လို့ရင်းကအဲ့ဒါဒါကြောင့်မလို့အဲ့ဒါလို့များများလေးရအောင်ကျင့်ရဒါဘုရားတွေရဲ့အတုကိုလိုက်ကျင့်လဲဆိုရင်ယဟန္တာပုဂ္ဂိုလ်တွေအတုကိုလိုက်ကျင့်အတုကနေကျင့်မှများရင်အဖြစ်ဖြစ်နိုင်တဲ့အခြေအနေရှိဒါဒီတိုင်းနဲ့မိမိတို့လည်းဒီတိုင်းနဲ့သဘောထားအတုကနေကြိုးစားရင်အဖြစ်ဖြစ်ရသူတို့လို့ဖြစ်အောင်လိုက်ကျင့်ရတာဟုတ်ပဲအဲ့ဒါတရားကျင့်တယ်လို့ခေါ်တာသူတို့လို့ဖြစ်အောင်လိုက်လောက်တာဟုတ်ပဲတရားကျင့်တယ်လို့ခေါ်တာအခုမိမိတို့ကတော့တရားကျင့်တယ်ဆိုတာရိတ်တာသွားပြီးတခါတည်းအဲဟိုကဘုန်းကြီးပြောတာလေဟုတ်တော်ရှိမဟုတ်တော်ရှိလိုက်လုံနေတာကိုတရားကျင့်တယ်ထင်တာသိပြီးတော့သဘောတရားသိပြီးတော့အဲ့ဒီသဘောတရားကိုကိုရနိုင်ရင်ရနိုင်တယ်မြကိုရင်ထဲမှာလောဘငြိမ်းအောင်ဒေါသငြိမ်းအောင်အတိညာနေတိုးအောင်ကျင့်ခြင်းကဘာလို့ခေါ်လဲတရားကျင့်သောတာပန်ဖြစ်ဖို့အတွက်ကျင့်ဉာဏ်နာဖြစ်ဖို့အတွက်ကျင့်တာတတ်နိုင်ကြမြလိုက်လုံပြရ
တတ်နိုင်နေလားလိုက်လို့ပေးလောက်ပါများရင်အရှင်ဆိုတာပြည့်သွားတာပဲပထမအာဒေဝနာပါဠိတော်မှာပြုလုပ်ပါများရင်အရေသွေးဆိုတာစီလာတာပဲစာရီဖတ်ပါများရင်စာဖတ်တာမြန်တယ်စာရီကိုသိတယ်ဆိုတော့တွေးတော်စဉ်းစားပြီးတော့တရားတွေမှတ်သားပါမှတ်သားပြီးတွေးတော်စဉ်းစားပါများရင်တရားဟာပေါ်လာတယ်အရေသွေးတက်လာတယ်ဆိုတဲ့သဘောအဲ့ဒီတိုင်းပဲဒါကြောင့်မလို့ယန္တာတို့ရဲ့ပြုလုပ်တဲ့အချက်ထဲမှာပြုလုပ်ပါများပဲအစွဲတွေလည်းမပါဘူးတိမ့်ပိုက်တာတွေလည်းမပါဘူးအခုပြီးရင်အခုသာပဲတို့တော်တို့ရဲ့ပြုလုပ်ချက်ဒီမကောင်းမှုပါလားမပါဘူးမကောင်းမှုမပါဘူးဒါတော့ဒေချာမှတချို့ဟာတကားတဲ့ဆင်ခြင်လက်ခြေလေးပေးပြီးတော့ယန္တာတွေအပြီးပြောကွာလှုပ်ပြီးပြောကွာဆိုအကုသိုလ်မှုတွေသွားကျူးလွန်မိမှာဆိုလို့ဟိုမှာကမကောင်းမှုပုံပယ်ပြီးသားသူတို့ပြုလုပ်တဲ့အချက်ထဲမှာကောင်းမှုကုသိုလ်တော်မှသူတို့ကကောင်းမှုရဲ့အကျိုးတွေကိုစွန့်ပြီးသားဒီတော့တော်တော်ကြီးအရေးသွေးမြင့်မှာမကောင်းမှုလုပ်ဖို့ဆိုတော့အသာထားပေါ့ကောင်းမှုကြောင့်ရလာမဲ့ကောင်းမျိုးတွေတော့သူတို့မယူတော့ပါဘူးဆိုတော့တော်တော်ချင်းမြင့်တဲ့ပုဂ္ဂိုလ်များဖြစ်တယ်အဲ့တော့အဲ့ဒီသဘောတရားဟာစဉ်းစားကြည့်ရင်ပေါ်ပါတယ်အခုပြောခဲ့တဲ့သဘောတရားတွေပါပဲဒီတော့ယန္တာပုဂ္ဂိုလ်တို့ရဲ့စိတ်နဲ့စိတ်ထားသူတို့ရဲ့အလူဒီဖောက်ချက်ချကြည့်မယ်ဆိုရင်ဒီနာကပစ္စည်းလေးဟိုနာရွှေ့တဲ့သဘောတော့ပဲရှိဒီနေရာကပစ္စည်းဟိုနေရာကိုရွှေ့တဲ့သဘောဒီလောက်ပဲရှိရွှေ့လိုက်တဲ့အတွက်ကြောင့်ကောင်းပါစေကောင်းမျိုးတွေရပါစေဆိုတာလည်းမပေါ့သူတို့ကအဲ့ဒီလိုအလူဒါနဆိုတာပြည်စီဝတ္ထုကိုအာယုံပြုပါပြည်စီဝတ္ထုဆိုတာကကြည့်လိုက်လို့ရှိရင်ဘာတရားလဲယုတ်တရားကြီးပြည်စီဝတ္ထုပေါ်မှာအချင်းတန်အနရတာတွဋ္ဌိတရား၅မျိုးရှိအဲ့ဒီ၅မျိုးကိုအာယုံပြုပါအလူလောက်တော့မယ်ဆိုရင်ဘာလေးလူမယ်ညာလေးလူမယ်ဆိုရင်အာယုံပြုပါအာယုံပြုလိုက်တဲ့ကိုအာယုံပြုလိုက်တဲ့အလူွယ်ဝတ္ထုဒီယုတ်တရားဖြစ်ယဟန္တာပုဂ္ဂိုလ်ဟာယုတ်တရားကိုဂရုစိုက်လားဆိုရင်မစိုက်။ယန္တာပုဂ္ဂိုလ်ဂရုစိုက်တဲ့အချက်သုံးခုပဲပြောခဲ့ပြီးပြီ။အရတမေကေအရတဘောရဲ့နိဗ္ဗာန်ရဲ့ဒါပဲ။ယုတ်ဝတ္ထုပိုင်းဆိုင်ရာဘယ်တော့မှဂရုမစိုက်။ဘာပဲဘလောက်ကောင်းနေကောင်းနေစားစရာကောင်းကောင်းဝတ်စရာကောင်းကောင်းနေစရာကောင်းကောင်းဂရုမစိုက်။အဲ့ဒါလို့ဂရုမစိုက်တဲ့ပုဂ္ဂိုလ်ဆိုရင်ဂရုမစိုက်အောင်နေနိုင်ရင်ယုတ်ဝတ္ထုတွေကိုဂရုမစိုက်အောင်နေနိုင်ရင်ဒါယဟန္တာသိရင်လည်းဝင်လာတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အခုယန္တာပုဂ္ဂိုလ်တွေဒီယောဝတ္ထုကိုအာယုံမပြုဘူးလားအာယုံပြုတယ်ဘယ်သူမဆိုင်ဘူးယောဝတ္ထုကိုအာယုံပြုပြီးတော့သူတို့ရဲ့စိတ်နဲ့စိတ်ထားဘယ်လိုဖြစ်တယ်လဲဆိုတော့အဲ့ဒီခါမှာမဟာကရိယာညာနာတံပြုတ်စိတ်၄ခုသာယပေးထားတာတတ်မှတ်ပြထားတာယုတ်တရားတွေနဲ့ပတ်သက်ပြီးသူတို့မျက်စိအမြင်တဲ့အခါမှာအစင်းမျိုးမျိုးကိုမျက်စိအမြင်တဲ့အခါအတန်မျိုးမျိုးကိုနားကြားတဲ့အခါအနံ့မျိုးမျိုးကိုနှာခေါင်းကရှူတဲ့အခါမှာသူတို့ရဲ့စိတ်တွေဟာမဟာကရိယာဉာဏ်ထဲလိုက်ဉာဏတံပြုတ်မြင်ရုံများပဲကြားရုံများရှုရုံများသူတို့စိတ်တွေကဘယ်လိုများခံစားရသလဲဘယ်လိုများအာရုံပြုသလဲဘယ်လိုများနှလုံးသွင်းလဲဆိုတော့ပါဠိတရားရှိပါတယ်အရဟံယန္တာပုဂ္ဂိုလ်သည်စက်ခုံမျက်စိကိုမျက်စိကြော်လိုက်စက်ခုံသောတံဃာနဇေဝံကာယံရူပေအယောင်ချင်းမျိုးစုံတို့ကိုဒါဒီအတန်ပေါင်းစုံတို့ကိုဂန္ဒီအနတ်မျိုးစုံတွေကိုဗရတ်တိအရတာမျိုးမျိုးတို့ကိုအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပတ္တိရုပ်ဝတ္ထုတွေနဲ့တွေ့ရင်တို့ရဲ့အတိညာကဤရာတွေကအနိစ္စဒုက္ခအနတ္တဆိုပြီးတော့ဝိပဿနာဉာဏ်ပဲထိုးတယ်ရုပ်ဝတ္ထုနဲ့တွေ့ရင်ပုဂ္ဂိုလ်တ္တအနေနဲ့လည်းမလာဘူးကောင်းလိုက်တာဆိုးလိုက်တာအနေနဲ့လည်းမလာဘူးအာနိနဲ့ပဲလာလေအနိစ္စဒုက္ခအနတ္တဝိပဿနာဉာဏ်နေနဲ့ပဲဝင်တယ်အဲဒီလိုဉာဏ်နေနဲ့ပဲဝင်တဲ့အတွက်ယောဂုနဲ့ပတ်သက်ပြီးဘာပြဿနာမှမရှိတော့ယောဂုနဲ့ပတ်သက်ပြီးတော့ပြဿနာဖြစ်နေတာကဒါကဘာပဲဆိုတဲ့သတ်မှတ်ချက်ကပြဿနာဖြစ်ပြဿနာဖြစ်တာဘယ်အရာကပြဿနာဖြစ်လဲသတ်မှတ်ချက်ကပြဿနာဖြစ်ဥပမာအဖြစ်သမင်းကိုယိုယိုဟင်းနဲ့ဆိုရင်ဒါသမင်းနဲ့ဟင်းပေါ့သမင်းကိုစီလေးနဲ့ကြက်သားလေးနဲ့ထည့်ရင်သမင်းဘာပါသမင်းလဲကြက်စီသမင်းဟုတ်တယ်မလားကြက်စီသမင်းဖြစ်တယ်သမင်းကိုအယောင်မျိုးမျိုးထည့်ပြီးတော့ဒါကလည်းပဲပဲပြုတ်ကလေးတွေကြက်သားကိုပေါင်းပြီးထည့်ရင်ဓာန်ပေါက်ဆိုပြီးတော့ဖြစ်တယ်သမင်းကတော့သမင်းပဲ
ယောဂုတ္တပိုင်းဆိုင်ရာကြည့်ရင်တူသလားမတူဘူးလားတူတယ်ယောဂုတ္တပိုင်းဆိုင်ရာကြည့်ရင်ဒီသမင်းဒီအနိစ္စဆိုတဲ့ဖောက်ပြန်ပျက်စီးတဲ့သဘာဝရှိတယ်ဖောက်ပြန်ပျက်စီးပုတ်သိုးသွားတဲ့အတွက်ကြောင့်ဒါကောင်းမဖက်အချိုးတက်တက်ပဲဒုက္ခဒီလိုဖြစ်နေခြင်းဟာသူ့သဘာဝအတိုင်းသူဘယ်သူမှဖန်တီးတာမဟုတ်ဘူးသဘာဝအရာဘယ်သူမှဆိုးမရဘူးဆိုတဲ့အနတ္တအဲ့ဒီယောဂုတ္တမှာရှိသလားမရှိဘူးလားရှိရှိတော့အနိစ္စဒုက္ခအနတ္တမြင်သားရဲ့ကျက်စီသမင်းလည်းဒါပဲဇံပေါက်လည်းဒါပဲရိုးရိုးသမင်းနဲ့ဟင်းလည်းဒါပဲဘာမှထူးလားမထူးသို့တော့တာမန်ပုရုษရှင်ပုဂ္ဂိုလ်တွေရဲ့အမြင်မှာတော့ရိုးရိုးသမင်းနဲ့ခုနသမင်းနေနဲ့တူရဲ့လားမတူဘူးသွားဝယ်ကြည့်ဝယ်လိုက်တဲ့အခါကျရင်ပတ်ဆံပိုပေးရတယ်ဟိုຢာတွေကထူးတဲ့ရောင်ရောင်လို့ဘာနဲ့ခွဲကြလိုက်ရလဲတတ်မှတ်ချက်အမိတတ်မှတ်ချက်နဲ့ခွဲကြလိုက်သမချေရဒီဟာကတော့ဟိုဟာထက်ပိုပြီးတံမိုးရှိပါတယ်ကွာဒီဟာကတော့ဟိုဟာထက်ပိုကောင်းပါတယ်ကွာဆိုပြီးတော့တတ်မှတ်သလားမတတ်မှတ်ဘူးလားဒီတော့တတ်မှတ်ချက်ကတံမိုးဖြစ်သွားလူတွေကအဲ့ဒီတတ်မှတ်ချက်ကိုကြည့်ပြီးတော့တံမိုးထားကြဂယုစိုက်ကြသာမန်ပုရိသေပုဂ္ဂိုလ်တွေဂယုစိုက်သလားမစိုက်ဘူးလားစိုက်ယန္တနာပုဂ္ဂိုလ်ကြတော့ရုပ်ဝတ္ထုကိုသဘောပေါက်တာတွေးလိုက်တာနဲ့တပြိုင်နဲ့သူတို့ညာနဲ့ဘာပေါ်လဲအနိစ္စဒုက္ခအနတ္တဒါတော့မှဂရုဒဇိုင်းနဲ့ပေါ်လာလားဆိုတော့မဟုတ်ဘူး။ပေါ်ရိုးပေါ်စင်ပဲ။ကြီးလိုက်တာနဲ့သူတို့ကပေါ်ရိုးပေါ်စင်အတိုင်းပေါ်နေတယ်။မိမိတို့ကတော့အဲ့ဒီလိုပေါ်ဖို့နေနေတာကအမိတွေရဲ့တမတ်ချက်အောက်မှာတံမိုးတွေထားသလားမထားဘူးလား။ထား။ထားနေကြတယ်ဆိုတော့ခုနပြောခဲ့တဲ့ယန္နာတို့ရဲ့စိတ်ဓာတ်မျိုးပြီးပြီးရောပဲမြင်တွေ့ပြီးပြီးရောပဲကြားပြီးပြီးရောပဲဆိုတာတွေမဖြစ်တော့ကိုယ်မှကြတော့ရှိတယ်။ဒါတွေကသမထေရကောင်းတယ်ကွာကောင်းရင်တော့သိမ့်ပိုက်ရမှာပဲသိတဲ့ကဆွဲထားမှတ်ထားရအောင်ကြိုးစားရှည်သလားမဖြစ်ဘူးလားအဲမကောင်းရင်တော့ဒါမြင်ရမှာပဲမဝင်အောင်ဒါမျိုးတွေမကြုံအောင်မတွေ့အောင်အဲ့ဒါလိုယန္တာပုဂ္ဂိုလ်မျိုးကြတော့ခုနသမထေကမရှိတော့ဘူးသူတို့မှာအကောင်းဆုံးသမထေကမလာတော့ဘူးသဘောတရားပဲလာတော့လောကသမထေတွေဘာမှမရှိတော့ဘူးဒါကဘာပဲဘာပဲဆိုတဲ့သမထေမရှိတော့ဘဲနဲ့ရုပ်ဝတ္ထုပိုင်းဆိုင်ရာမှာဘလိုပဲလာနေလဲအနိစ္စဒုက္ခအနတ္တဆိုတဲ့အတိဉာဏ်ပဲလာအဲ့ဒီအတိဉာဏ်တော့မှတကူတကလားဖြစ်ရိုးဖြစ်စင်လားဆိုရင်ဖြစ်ရိုးဖြစ်စင်ဖြစ်ရိုးဖြစ်စင်ဂယုစိုက်ပြီးတော့အလေးလေးနဲ့နဲ့အာယုံပြုနေရတာမရှိပါဘူးတွေ့လိုက်တာနဲ့တပြိုင်နဲ့ဂျုံနဲ့သူတို့ဉာဏ်ကဆုံးဖြတ်ချက်ချပြီးသားဆုံးဖြတ်ချက်ချပြီးသားဆုံးဖြတ်ချက်ချပြီးသားဆိုတော့ဒါနဲ့ပတ်သက်လို့ပြဿနာလာရတော့မလားမလာတော့တန်ဖိုးမှမရှိတော့ရောဂုတ္တတွေဒီသူတို့အတွက်တန်ဖိုးရှိတာမရှိတော့မရှိတော့တဲ့အတွက်ပြဿနာဆိုတာဘဲမှမလာတော့အခုကဘာပေါ်မှာပြဿနာဖြစ်နေတာအဲ့ဒီရုပ်အထုတွေပေါ်မှာတံပိုးသတ်မှတ်လို့တံပိုးသတ်မှတ်တယ်ဆိုတာဘာကြောင့်တံပိုးသတ်မှတ်လဲဆိုတော့သဘောတရားကိုမမြင်လို့သဘောတရားကိုမြင်ပြီးတော့သာမန်ပဲသဘောထားနိုင်ခဲ့မယ်ဆိုရင်ဖြစ်ရောဖြစ်ရှင်ပဲအဋ္ဌဉာဏ်ထဲမှာအဲ့ဒီသဘောတရားတွေဟာသာမန်နေရာဖြစ်မယ်ပေါ်နေမယ်တွေ့လိုက်တဲ့နေ့တပြိုင်နက်အထူးခရီးဆိုင်เสียမလို့ပဲနဲ့အနိစ္စဒုက္ခအနတ္တသဘောပေါ်မယ်ဆိုရင်အဲ့ဒီတံမိုးတွေကအကုန်ပျောက်သွားလိမ့်တံမိုးတွေပျောက်သွားရင်အဲ့ဒီပုဂ္ဂိုလ်အတွက်မငြိမ်းချမ်းစရာရှိသေးလားမရှိတော့ဖွဲ့ကြမှုမှမရှိပဲမငြိမ်းချမ်းမှုမရှိတော့ဒါကြောင့်မလို့ယန္နာပြုလုပ်တဲ့ပြုလုပ်ချက်ဒီရုပ်ဝတ္ထုတွေကိုဂယုမဆိုင်တဲ့အတွက်ရုပ်ဝတ္ထုတွေကိုအာယုံပြုပြီးလူရပါတယ်ဆိုတဲ့အလူဒီဒီနာကနေဟိုနာကိုရွှေ့တဲ့သဘောမျှပဲရှိတယ်ဒီရက်ကိုပို့ပါမလားမပို့ဘာမှမပါဘူးဒီနေရာနဲ့ဝိနည်းရွှေ့တယ်ဆိုတဲ့သဘောပဲဒီတော့ယန္နာပုဂ္ဂိုလ်တစ်ပါးဖြစ်တဲ့အရှင်မဟာကတ္တပသူ့ရဲ့အလှဒါနလေးသူကဘယ်လိုများအလှလုပ်တယ်လဲဆိုရင်ယန္နာဘာကသူနဲ့ဆုံတဲ့အခါမှာအရှင်ဘုရားတင်ကန်းကကောင်းလိုက်တာအဲ့ဒီလိုများသွားပြောမိခဲ့ရင်အရှင်တင်ကန်းချင်းလဲပြီးဝှက်လိုက်သူ့တင်ကန်းကိုကိုယဟန်တင်ကန်းနဲ့လဲပြီးတော့ဒီတင်ကန်းရှင်ပြားလူပါဤရှင်ပြားတင်ကန်းတပြည့်တော်ကစွန့်ပါအဲ့ဒါယဟန်နာပုဂ္ဂိုလ်ရဲ့အလူတင်ကန်းကိုသူများကကောင်းတယ်လို့ချီးကျူးလိုက်တာနဲ့တပြိုင်နဲ့အဲ့ဒီတင်ကန်းသူများကိုလှူပြီးသားပဲဒီတော့စဉ်းစားကြည့်ကံသူတင်ကန်းပေါ်မှာသူအကောင်းလို့သတ်မှတ်ထားရင်လူနိုင်ပါမလားမလူနိုင်တဏှာလောဘတော့အကောင်းလို့သတ်မှတ်ထားရင်မလူနိုင်လို့တစ်ဖက်ကပုံကိုရှိလိုက်ရင်လည်းပဲတစ်ဖက်ကပုံကဒီရုပ်ဝတ္ထုကိုသူကဂယုဆိုင်
တရားကြီးကကောင်းပါတယ်လို့ဂယုစိုက်တယ်လားမစိုက်ဘူးလားစိုက်စိုက်လို့သင်္ကန်းကောင်းတယ်လို့ချီးကျူးတာပေါ့ယောသူကဂယုမစိုက်ပါဘူးဆိုရင်ဒီသင်္ကန်းကောင်းတယ်လို့ချီးကျူးเสียလိုပါမလားမလိုဘူးယောသူကဂယုစိုက်တယ်ဆိုတော့ပုဂ္ဂိုလ်ရေးရရှိရင်ရဟန္တာဟုတ်ပါမလားမဟုတ်ဘူးအဆင့်နှိပ်အဲ့ဒါလို့အဆင့်နှိပ်နေမဲ့အရှင်မကတ္တဝကအကယ်၍များနှလုံးသွင်းရမယ်အစ်စ်နှိမ့်တဲ့ပုဂ္ဂိုလ်ကိုလူရင်ငါတော့အကျိုးကောင်းကောင်းရမှာမဟုတ်ပါဘူးလို့နှလုံးသွင်းထားရင်သူလူနိုင်မလားမလူနိုင်ဘူးပုဂ္ဂိုလ်ရေးရကြည့်ပြန်တော့သူတဲ့အစ်စ်နှိမ့်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီလိုလာပြောတဲ့ဟောသူတဲ့အစ်စ်နှိမ့်တဲ့ပုဂ္ဂိုလ်ဖြစ်ပုဂ္ဂိုလ်ပေါ်ဂယုဆိုင်တာမဆိုင်ပုဂ္ဂိုလ်ရေးရမြင့်မြတ်တာတွေနှိမ့်တာတွေလည်းဂယုမဆိုင်ဒီလိုကြည့်ကြည့်တဲ့အတွက်ကြောင့်ဘောပုဂ္ဂိုလ်ရဲ့တဏ္ဍမှာဒီဟာကြည့်ကြည့်တဲ့ကလေးကလိုချင်တဲ့လောဘကပါနေပြီလိုချင်တဲ့လောဘကပါနေပြီအဲဒီတော့ပုဂ္ဂိုလ်ရေးရကြည့်ရင်အစဉ်တန်နေသူခုပြုလုပ်လိုက်တဲ့ကိစ္စမှာဒီပစ္စည်းလေးကိုဖိုးပဲရှေ့လိုက်တာနဲ့အတူတူပဲသူ့ရဲ့အမြင်မှာသူဝတ်ထားတဲ့သင်္ကန်းနဲ့ဟိုကြည့်ကြည့်တဲ့ပုဂ္ဂိုလ်ရဲ့သင်္ကန်းနဲ့ဟာတူသလားမတူဘူးလားအတူတူပဲယောသူပိုင်းဆိုင်ရာဘယ်လိုမြင်လားလဲအနိစ္စဒုက္ခအနတ္တသင်္ကန်းကိုကြည့်လိုက်ရင်အစင်းကိုပဲမြင်ရရူပေအနိစ္စတော့ဒုက္ခတော့အနတ္တတော့ဝိပဿတိဒါပဲမြင်ရမြင်ရတဲ့အတိုင်းလဲသူတို့ကလက်ခံထားအထုကယုဒဇိုင်းနဲ့ပြုလို့ရတာလားမျက်စိဖွင့်ကြည့်ပြီးမြင်တာနဲ့တပြိုင်နက်ဒီသဘောပေါ်သလားဆိုရင်မျက်စိဖွင့်ကြည့်မြင်တာနဲ့တပြိုင်နက်ဒီသဘောပေါ်အထုကယုဒဇိုင်းမပြုလို့ရတဲ့အတွက်ကြောင့်အဲ့ဒါကိုဘာလို့ခေါ်လဲကရိယာမျက်စိကိုကိုကတော့အခုဦးဇင်းတို့ဒီတရားတော်မှတွေကြတော့သံဃာတစ်ခုကိုတခါတည်းအနိစ္စဒုက္ခအနတ္တမြင်အောင်ရှုတော့မယ်ဆိုအတင်းစုတ်ကြိုးစားอยู่อ่ะပြောထားတဲ့အချက်နဲ့လိုက်ပြီးတော့ဓာကြီးကအနိစ္စကြီးွားကိုကလို့လိုက်ပြီးတော့ဖြစ်အောင်ကြိုးစားရသလားမကြိုးစားအောင်လားကြိုးစားအတိညာထိုးอ่ะအနိစ္စဖြစ်ပုံဟုတ်ပုံကိုမနှဲဘူးကြိုးစားပန်းစားနဲ့ပေါ်ထုတ်อ่ะရဟနာပုဂ္ဂိုလ်များကြတော့မြင်လိုက်ပြီနဲ့တပြိုင်နဲ့ရူပေအနိစ္စတော့ဒုက္ခတော့အနတ္တတော့ဝိပဿတိအဲ့ဒီဝိပဿတိကံမှာကိုဝိပဿတိနဲ့ကိုရှုမြင်တာနဲ့သူရှုမြင်တာမတူဘူးကိုကအတင်းစူးစားပြီးရှုမြင်ရတဲ့အတွက်ကိုကြတော့ကုသိုလ်တဲ့သူကြတော့အထူးစူးစားပြီးရှုရတာမဟုတ်ဘူးဖြစ်ရောဖြစ်စဉ်ပဲဖွင့်လိုက်တာနဲ့တခါတည်းလက်ခံပြီးသားပဲဒီတဘောဟာသူကြတော့ဘာဖြစ်သွားလဲကရိယာတူသလားမတူဘူးလားမတူဘူးဝိပဿနာရှုတာချင်းတူပေမဲ့စိတ်နဲ့စိတ်ထားအခြေအနေမှာမတူကြမတူတဲ့အခါကျတော့သူတို့ရဲ့တူလုံချက်ဒီခုနပြောတဲ့အရှင်မကတ္တဗ္ဗကြီးရဲ့တူလုံချက်ဒီသူတင်ကဘုဘကယဟန်ဒါလေးအကောင်းဆုံးချီးကျူးနေတယ်သူရပါစေသုံးဆောင်ပါစေဆိုပြီးတော့သူကသူ့ရဲ့အလူမှာရှင်နဲ့နစ်သက်ပါတယ်ဆိုတဲ့ဘာပါသွားလဲမေတ္တာပါသူတင်ကံပေါ်မှာယောဝတုကိုဂယုမဆိုင်တဲ့အနိစ္စဒုက္ခအနတ္တလို့မြင်နေတဲ့အတွက်ကြောင့်လူကျင်လောဘကမရှိဘယ်တော့မှမရှိမရှိတဲ့အတွက်ကြောင့်သူဒီတင်ကံဆွန့်လိုက်ရတဲ့အခြေအနေမှာအလောဘလူကျင်မှုနဲ့လားမလူကျင်မှုနဲ့လားဆိုရင်မလူကျင်မှုနဲ့ယောဝတုကိုဂယုမမဆိုင်ပဲဘယ်လူကျင်မှမလဲမြင်ထားတာကသဘောတရားမြင်ထားတယ်အဲ့ဒီမှာခွဲခြားထားတဲ့လူလောကကခွဲခြားထားတဲ့လောကအသုံးလုံးဖြစ်တဲ့အကောင်းဆိုးသူတို့မှမရှိလောကဓမ္မအကောင်းကောင်းဆိုးဆိုးအတူတူပဲအဲ့တော့အဲ့ဒီတင်ကန်းနဲ့ပတ်သက်ပြီးတော့လှူလိုက်တဲ့ကိစ္စမှာအတိညာကလည်းပါနေတယ်။ဘာအတိညာလဲဆိုတော့ဒီတင်ကန်းမှာအနိစ္စဒုက္ခအနတ္တလို့ပြောတဲ့အတွက်အနိစ္စတင်ညာမနေ့ကဦးဇင်းပြောခဲ့တယ်။သောတာပန်ပုဂ္ဂိုလ်တွေဒီကြောင်းကြီးကံကြီးဆောက်လူတဲ့အခါမှာဒီကြောင်းကြီးဒီမရှိရနဲ့လာပြီးမရှိရမှာအဆုံးတတ်မယ်ဆိုတော့ဖြစ်ပြီးတဲ့သဘာဝအနိစ္စတင်ညာပါဒလားမပါဘူးလားအနိစ္စတင်ညာတဲ့ကြော်ပြီးတော့ဘာမှမရှိတော့တဲ့အခြေအနေတုံညတဆိုတဲ့အမှတ်ကောပါနိုင်သလားမပါနိုင်ဘူးလားပါနိုင်ပေါင်းထည့်လို့ရတယ်တို့မှာတို့မှာအဲ့ဒါကိုသိထားတဲ့ဉာဏ်ရှိနိဗ္ဗာန်ကိုအာရုံပြုထားတဲ့အသည့်ရှိတဲ့အတွက်နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့စိတ်ရှိတဲ့အတွက်ကြောင့်အဲ့တုံညတတင်ညာတိထည့်လို့ရအဲ့ဒါကအမောဟလို့ခေါ်တယ်အသိဉာဏ်အခုလည်းပဲယန္နာပုဂ္ဂိုလ်ကြီးလှူတဲ့အလှမှာအနိစ္စဒုက္ခအနတ္တလို့ယောဂုတ္တပေါ်မှာသိထားတဲ့အတွက်ကြောင့်အနိစ္စတင်ညာအတိညာပါပြီးသားဒီတော့ပြည့်စုံသူပေါ်မှာမလိုချင်မှုအလောဘဘိုးဘပုဂ္ဂိုလ်ပေါ်မှာဟိုသူဒါလေးချီးကျူးနေတယ်ဆိုတော့ချီးကျူးတဲ့ဆိုတဲ့ကလိုချင်တဲ့သဘောတရားပါနေပြီကဲသူ့အတွက်လိုဆန္ဒပြည့်ပါစေဆိုတဲ့ဘာပါဝါလဲမေတ္တာ
ဒီယာဝတုပေါ်မှာယောဝတုပေါ်မှာသူတို့ရဲ့လက်ခံထားတဲ့အချက်ကအနိစ္စဒုက္ခအနတ္တလို့အစောကြီးတည်းကအထူးဂရုစိုက်ပြာမလို့ပဲနဲ့တာမန်နေရွနေစဉ်မှာတော့လက်ခံထားတဲ့အတွက်ကြောင့်ဘာပါနေလဲအမောဟဆိုတဲ့ပညာပါနေတယ်ပညာလည်းပါလည်းပါနေရောသူတို့ပြုလုပ်တဲ့ပြုလုပ်ချက်ဒီတိဟိတ်ဖြစ်တယ်လေဘာဖြစ်သွားလဲတိဟိတ်တိဟိတ်ပေမဲ့ပြုလုပ်ခါများဒီပစ္စည်းလေးဟိုဘက်ရွှေ့ယုံများပဲအလောဘဆိုတဲ့အတွက်ကြောင့်သူစီကပြန်ရပါစေကောင်းမှုကုသိုလ်ရဲ့အကျိုးကြောင့်ပြန်ရပါစေဆိုတဲ့မျှော်လင့်ချက်လည်းမထားပါဘူးမျှော်လင့်ချက်မထားဘူးမျှော်လင့်ချက်ထားရင်ကောင်းမှုကုသိုလ်ကိုမျှော်လင့်ချက်ထားပြီးပြုလုပ်ရင်အလောဘစစ်စစ်မဖြစ်ဘူးအခုတော့ဒီပစ္စည်းဟိုဘက်ကိုရွှေ့လိုက်တယ်ရွှေ့လိုက်တဲ့အတွက်မျောလင်းချက်ထဲပါတော့မလားမထဲတခါပြောခဲ့ပြီးပါပြီမျောလင်းချက်ထားပြီးလုပ်တဲ့အလုပ်ဟာအယောင်းဝယ်ဆန်မဓမ္မဂန္ဒီပြောခဲ့တဲ့စကားလေကိုယ့်ဘောကောင်းရင်သူ့ဘောကောင်းတာ60ဆန်60ဆိုတာကိုယ့်ဘောကောင်းရင်သူ့ဘောကောင်းအခုမိမိတို့ကအလူဒါနလုပ်တဲ့အခါမှာဒီလို60လို့လုပ်နေကြကိုယ့်အတွက်ကောင်းမှုအတွက်သူ့အတွက်ကောင်းအောင်လုပ်ကြသူ့အတွက်ကောင်းမှုအတွက်ကိုယ့်အတွက်ကောင်းတာကိုပြန်မျောကြသူ့အတွက်ကောင်းအောင်လုပ်ပေးတဲ့အတွက်ကိုယ့်အတွက်ကောင်းတာကိုပြန်မျှော်ကြဘာဆန်လဲ60ကိုပစ္စည်းစွန့်နေအသူစီကပြန်ရှင်တဲ့လောဘပါဒရာမပါဘူးလားအခုရဟန္တာပုဂ္ဂိုလ်ကြီးကြတော့ဘာမှမမျှော်ဘူးကိုစီကလည်းစွန့်နေသူစီကလည်းဘာမှမမျှော်ဘူးဒီနာပစ္စည်းလေးဟိုနာရွှေ့ပြီးတော့ထားလိုက်တယ်ဆိုတဲ့သဘောလောက်ပဲခဲအဲ့တော့အဲ့ဒီသဘောတရားကြီးကဆက်လက်ဆက်သေးပါတယ်အဘိဓမ္မာသဘောတရားကြီးကိုဘာသာကိုစဉ်းစားပြီးတော့ဝေဖန်ကြည့်ကြပါအဲ့ဒါနဲ့ပတ်သက်ပြီးတော့အခုအလူဒါနပတ်သက်ပြီးတော့ပစ္စည်းဥဒ္ဓတွေနဲ့စွန့်လာနဲ့ပတ်သက်ပြီးတော့ကိုယ်စီကပစ္စည်းဥစ္စာတွေပါသွားတာနဲ့ပတ်သက်ပြီးတော့ဥပမာလေး၃ခုပြောပြဥပမာလေး၃ခုဟာနံပါတ်၁ဥပမာကတခိုးခိုးခံရတဲ့ပစ္စည်းတခိုးခိုးခံရတဲ့ပစ္စည်းခုဒီမှာရှိသေးလားမရှိတော့နံပါတ်၂ကဗမာအထာသောငွေဗမာအထာသောငွေကြတော့အတိုးရသလားမရဘူးလားရပစ္စည်းပြောက်သလားမပြောက်နံပါတ်3ကြတော့ဒီပစ္စည်းခုနရဟန္တာပုဂ္ဂိုလ်တို့ရဲ့သဘောတရားအရပြောရင်ဒီယာဝတ္ထုကိုအပီးကြစွန့်လိုက်တာတခိုးခိုးကားတာလည်းမဟုတ်ဘူးပန်းအထာတာလည်းမဟုတ်ဘူးအပီးတိုင်းရွှေ့ပြောင်းလိုက်နောင်ပေတော့ခါမှပြန်ပြီးတော့မြင်ရဖို့ကြားဖို့မစင်ကားတော့ဘယ်နှချက်ရှိလဲ3ချက်အဲ့ဒီ3ချက်နဲ့ထောက်ကြည့်ရင်လောကမှာလူတွေပြုလုပ်နေကြတဲ့ကုသိုလ်ကောင်းမှုတွေရဲ့အခြေအနေကိုနားလည်လိုက်အဲ့ဒီ3ချက်မှာကိုယ်ခိုးခံရတဲ့ပစ္စည်းပါသွားသလားမပါသွားဘူးပါသွားတယ်ပြန်ရပါမလားမရအခုကလူချင်းတို့ခိုးသွားတာဘယ်တော့မှပြန်မပေးဘူးပါသွားအကျိုးရှိသလားလို့နေရင်အကျိုးမရှိအခုခိုးခံရတဲ့ပစ္စည်းကိုယ့်အတွက်အကျိုးရှိလားပဲရှိမှာကိုကလူကောင်မှမဟုတ်ပဲအခိုးခံရတဲ့ပစ္စည်းရင်ထဲမှာလည်းပူပြီးကြံရမျက်ကြီးငယ်ကြကျေနပ်သလားမကျေနပ်ဘူးလားဆိုတော့မကျေနပ်အပူတွေနဲ့ကုန်သွားတဲ့ပစ္စည်းအပူလောင်ထားပြီးတော့ကုန်သွားတဲ့ပစ္စည်းတချို့ပုံကိုယ်တွေဒီနော်တချို့ပုံကိုယ်တွေဒီကုသိုလ်ကောင်းမှုပြုလုပ်တဲ့အခါမှာညံမပောင်းဘုရားကပြောခဲ့တဲ့အတိုင်းပေါ့ညမပါပဲနဲ့ကိုလှုပ်ရှင်တို့လှုပ်ကြမစင်သာပစ္စည်းရှိလို့ပတ်သံပေါ်လို့အလူလှုပ်တယ်နေခြင်းတဲ့အကောင်ကြိုက်တော့သေးဝက်တွေကြက်တယ်လူမယ်နော်စားတဲ့ဘုံကြီးနဲ့စားနိုင်သလားမစားနိုင်သလားမသိအတင်ကျွေးမယ်အဲ့လိုတွေလှုပ်ကြအဲ့လိုတွေလှုပ်တော့စိတ်ထဲမှာလည်းငြိမ်းချမ်းမှုမရပါဘူးစိတ်ထဲမှာငြိမ်းချမ်းမှုမရသလိုပစ္စည်းဥစ္စာလည်းပဲကုန်သွားဒီဥစ္စာကုံ वा ရည်ရွယ်ချက်ဥတည်ချက်ပန်းနိုင်ရလဲမရှိအဲ့ဒီဒီဥစ္စာနဲ့ပတ်သက်တဲ့အကျိုးတရားဘာမှပြန်ရစရာအကြောင်းမရှိသင်္သာကြည့်နော်ကောင်းမှုကုသိုလ်ကြောင့်ကောင်းကျိုးပြန်ရမယ်လို့ပြောတယ်အတိဉဏ်ရှိပြီးတော့ရည်ရွယ်ချက်ရှိရှိနဲ့ပြုလုပ်ခဲ့ရင်ရည်ရွယ်သလောက်ပြန်ပြီးတော့အကျိုးပေးတယ်အတိညာမရှိဘဲနဲ့ရံပြီးပြုလုပ်လိုက်တဲ့ကုသိုလ်ဟာသဘောတရားတို့ဖြည်းဖြည်းမှစဉ်းစား
တကုတ်ခိုးခံရတဲ့ပစ္စည်းနဲ့အတူတူပဲတကုတ်ခိုးခံရတဲ့ပစ္စည်းနဲ့အတူတူပဲကောင်းမှုကုသိုလ်ကြောင့်ကောင်းကျိုးပေးတယ်ဆိုတဲ့ဟာလေးကိုအသာဖြောက်တာမိမိတို့ပြုလုပ်လိုက်တဲ့အချက်ဒီအသိဉာဏ်မပါဘူးတစ်ဖက်မှာလည်းပဲအကျိုးရှိမှမသိမရှိမှမသိကိုယ်ကလည်းပဲလူတဲ့အခါမှာစိတ်ရည်ချမ်းချမ်းသာသာနဲ့ကောင်းကျိုးရခြင်းလို့လူပါတယ်ကောင်းကျိုးကိုသိလို့လူပါတယ်ဆိုတာလည်းမပါအဲ့လိုမပါတဲ့ပစ္စည်းမျိုးကြတော့အဲ့လိုအလူမျိုးကြတော့ဘာနဲ့သွားတူလဲတခိုးခိုးခံရတဲ့ပစ္စည်းလိုပဲပြန်ရပါမလားမရမရဘူးကောင်းတဲ့အကျိုးဘယ်တော့မှပြန်မရဒါကွက်ကိုဖြတ်ပြီးတော့တစ်ဖြည်းဖြည်းတွေးကြည့်ဘာမှအထားတဲ့ငွေမူရင်းထက်နှစ်ဆတိုးပြီးတော့ပြန်ရရသလားမရဘူးလားမရတချို့ကကောင်းတာလုပ်ရင်ကောင်းမျိုးရမယ်ဆိုပြီးတော့သိပြီးတော့ပြုလုပ်ကြအကြောင်းချက်လက်တွေနဲ့အညီအကျိုးကိုရအောင်တည်တည်ကြာကြာချိန်ပြီးတော့ပြုလုပ်ကြပြုလုပ်ကြတော့ပြုလုပ်သည့်အတိုင်းပဲအတူရောအရင်ရောပြန်ရညောင်ကြီးလောက်လူတွေပဲညောင်မင်းကြီးလောက်ရတယ်ဆိုတာသိပြီးတော့စူးစမ်းပြီးလူတော့အတူရောအရင်ရောရတယ်လားမရဘူးလားရညောင်ကြီးလူလို့ညောင်ကြီးပြန်ရရင်အရင်လို့ခေါ်ညောင်ကြီးလူတဲ့အတွက်ညောင်မင်းကြီးလောက်ပြန်ရတယ်ဆိုတော့အတူရောအရင်ရောပြန်ရအဲ့လိုအလူမျိုးလည်းရှိသလားမရှိဘူးလားရှိတယ်ဒါကလည်းပဲလူတဲ့အတိုင်းပြန်ရလို့ဘာမှမထူးပါဘူးပိုရတာပဲရှိဒုံရင်ကဒုံရင်ပဲနည်းနည်းကလည်းများများရသွားတာပဲရှိနောက်ဆုံးကြတော့အလူလောက်တဲ့အခါမှာဒီပစ္စည်းဝတ္ထုကိုအပီးတိုင်းရွှေ့ပြောင်းလိုက်ဘယ်တော့မှမမြင်ရမကြားရတော့တဲ့အခြေအနေမျိုးဘာလို့မှပြန်မอยู่တော့ဘူးဆိုတဲ့အခြေအနေမျိုးပြုတ်လုလိုက်အဲ့ဒါကြတော့အခုဘသူတွေရဲ့အလူနဲ့သွားတူတယ်ယဟန္တာပုဂ္ဂိုလ်တို့ရဲ့အလူအဲ့ဒါနဲ့သွားတူဘာမှအထာတယ်လို့အတိုးအရင်ပြန်ရပါမလားမရသခိုးခိုးခါတယ်လို့အကျိုးမဲ့အချင်းကြီးဖြစ်သလားဆိုတော့လည်းမဖြစ်တနေရာမှာရှေ့ပြောင်းအောင်တုံးတဲ့နေရာပို့လိုက်တယ်ဆိုတဲ့သဘောမျိုးပဲရှိကဲအဲ့တော့အဲ့ဒီဥပမာလေးတွေနဲ့နှာရင်ပြီးတော့ကြည့်ပါကြည့်လို့ချင်းရယ်အလူဒါနပြုလုပ်ပုံအသီးသီးရဲ့အဘိဓိပေကိုခေါ်လာပါလေအကျိုးမဲ့အချီးနီးဖြစ်သွားတဲ့သခိုးခိုးကရတဲ့ပစ္စည်းနဲ့တူတဲ့အလူမျိုးလည်းရှိသလားမရှိဘူးလားရှိအတိုးရောရေရောပြန်ရတဲ့အလူမျိုးရောရှိသလားမရှိဘူးလားပစ္စည်းဝတ္ထုတွေကိုလိုအပ်တဲ့နေရာမှာလိုအပ်သလိုရွှေ့ပြောင်းလိုက်တဲ့အလူရောရှိသလားမရှိဘူးလားဆိုရင်ရှိတယ်အဲ့ဒီသုံးမျိုးကိုမှတ်ထားပေါ့မှတ်ထားပြီးတော့ပြုလို့ရမှာကယန္နာပုဂ္ဂိုလ်တို့ရဲ့ကုသိုလ်မျိုးဖြစ်အောင်ယန္နာပုဂ္ဂိုလ်တို့ရဲ့ပြုလုပ်တဲ့အလူမျိုးဖြစ်အောင်ပြုတာများမတ်တာပဲဘာမှနော်ရှည်ရှည်ဝေးဝေးရှည်စရာပူလောင်လောက်ရှားစရာတွေမရှိတော့တဲ့အခြေအနေမျိုးရောက်အောင်ဒါစူးစမ်းပြီးတော့ပြုလို့ရမယ်လို့ဒါမိမိတို့မှတ်ထားပေါ့အဲဒါဆိုရင်အလူဒါနတွေနဲ့ပတ်သက်လို့တော်တော်တော်ပြည့်စုံသွားပါပြီအခြေရလည်းပြည့်နေပြောချင်တာလေးကတော့ရှိသေးတယ်နောက်ခါကျမှပဲဆက်ပြီးတော့နည်းနည်းပြောအောင်ဥပမာလေးနဲ့ပြောကြရနည်းနည်းလေးပြန်သေးတယ်အဲပြန်တော့နောက်တစ်ခါကျမှပဲဆက်ကြမယ်ဒီနေ့ကတော့တော်တော်လေးတာသွားပါပြီတော်တော်လေးတာသွားပြီပြောရတဲ့သဘောတရားတွေဒီနည်းနည်းလေးလေးနဲ့တဲ့အတွက်ကိုယ်အစ်စ်မဟုတ်တဲ့ပုံကိုယ်ရဲ့သဘောတရားကိုပြောရတာမလို့နားထောင်တဲ့ပုံကိုယ်တွေကလည်းပဲကြိုးစားပြီးတော့အသိဉာဏ်ထုတ်ပြီးတော့နားထောင်မှအဲ့ဒါကိုသဘောပေါက်လိမ့်မယ်အဲ့ဒါလို့မှမဟုတ်ရင်တော့ပြောတာတွေကတစ်မျိုးတစ်မျိုးဖြစ်နေပါလိမ့်မယ်နော်ဒါဒီတော့အချိန်ရှိပြီဖြစ်တဲ့အတွက်ဘုရားတာဒနာရှိတဲ့တိတ်တူ၃ချိန်အဆုံးသတ်ကြရအောင်